ချွေးကောက်ပွဲမှာမဲပေးဖို့စံခိုင်ရေးပါတီကတအေးကသုံးတောင်းနဲ့ထုတ်ချေခဲ့တဲ့ငွေကိုလာမယ့်ဇန်နဝါရီ၂၉ရက်နေ့နောက်ဆုံးထားပြန်မဆက်ရင်တရားစွဲခံရမယ့်အခြေအနေကိုရင်ဆိုင်နေရတယ်လို့လဲဟုကလဲသမားဆယောက်ကပြောဆိုခဲ့ပါတယ်။စိုက်ပျိုးငွေထုတ်ချေထားတဲ့လဲဟုမြို့နယ်မအူကြီးရွာကလဲသမားဆယောက်ကအရေးကြပြန်လဲပေးဆက်လို့ပြီးအတွန်းနှုံးကိုရှော့ပေါ့ပေးစီလိုတယ်လို့ရန်ကုန်မြို
ကျွန်တော်တို့ကမေဆန္ဒနေမြေမှာအနိုင်ရခဲ့တာမို့ငွေထုတ်ချေးခဲ့ပြီးမဲ့စိုက်ပျိုးစရိတ်ချင်းဝီတွေကိုအုတ်ချုပ်ရေးမှုဥအောင်ထုတ်ကဇန်နဝါရီလ23ရက်နေ့မနေ့ကမင်းနဲ့ကြီးညာတယ်။ ကျညာပြီးတော့24လရဲ့နေမှာလူနေရာဒီဥမြတ်တန်တိုင်းဒီတိုင်းတို့တော့ဥမြတ်တန်ကိုခွဲ့နေဒီတောင်းတူကြီးခြေထားတော့ငွေများကိုလာရောက်တောင်းတယ်ပြင်းနေရင်မရှိပါကလက်မထိုးပြရမယ်မိမိတို့ရှိတာကျွန်တော်တို့ရောင်းချက်ရောင်းချပြီးတော့ပြေးပါဒါပေမဲ့တောင်းသူရဲ့အတရားဆုံးလို့ကြောက်ပြီးတော့ကျွန်တော်တို့တောင်းသူတွေနေဒီနေ့လာမယ်ဆိုတော့အဲကျွဲဒီနွားတွေခြေတဲ့နွားတွေတိုက်ချပြီးတော့ ရခိုင်မှာစောင့်တယ်။တန်ဒီသာကြီးတို့တော့ကုသလေဆိုသူဥလာသာတို့ဖုန်းနဲ့ဆက်ပြီးတော့မလာနိုင်တော့ဦးတဲ့ဒီနေ့ဝူကြီးလမ်းကြောင်းကြည့်လို့ဦးတဲ့။လက်ဆက်ခွန်လေးလေးမှလာလို့ပြောပြောတယ်။အဲတောင်းသူရဲ့အနေနဲ့ကသူတို့ဖမ်းမှာကြောက်တဲ့အခါကျတော့ဝေကြီးကြီးလေးပြင်းပြဆက်ရမရှိဘူး။ပြင်းပြဆက်ရမရှိလို့ရှိတဲ့ကျွန်းတော်တိတ်ဆောင်ကျွန်တော်ပြေးပါရ။တန်ဒီသာကြီးလှွတ်တော်အမတ
ောင်းပြောဆိုခဲ့ပါတယ်